မင်္ဂလာပါ CNN သတင်းဌာနရဲ့2024ခုနှစ်ဇွန်လ12ရက်နေ့တွင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ရွှေစည်းနဲ့ငွေစည်းနှုန်းတည်ငြိမ်ဖို့အတွက်နိုင်ငံရေးကောင်းဖို့လိုအပ်တယ်လို့စီးပွားရေးလေးလာတုံ့တက်သူတွေကထောက်ပြပြောဆိုလိုက်တဲ့သတင်းဒေါ်ဝင်အတရေဖြတ်မှုဆွဲချက်ကိုပြန်လည်တုံ့တက်ဖို့ဝန်ကြီးချုပ်ဟောင်းတက်စင်ကအစိုးရရှေ့နေရှုပ်ယုံကိုအသနာခံစာတင်ခဲ့တဲ့သတင်းပါဝင်နောက်ဆုံးရပြည်တွင်သတင်းနိုင်ငံသတင်းနဲ့အခက်စားသတင်းတွေကိုတင်ဆက်ပေးပါခင်ဗျာပထမဆုံးသတင်းတပုတ်အနေနဲ့ရွှေစည်းနဲ့ငွေစည်းနှုန်းတည်ငြိမ်ဖို့အတွက်နိုင်ငံရေးကောင်းဖို့လိုအပ်တယ်လို့စီးပွားရေးလေးလာတုံ့တက်သူတွေကထောက်ပြပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။ပြည်တွင်းရွှေစည်းနှုန်းနဲ့နိုင်ငံခြားငွေစည်းနှုန်းတည်ငြိမ်ရေးဟာနိုင်ငံရေးကောင်းဖို့လိုအပ်ကြောင်းရွှေစည်းကွက်နဲ့စီးပွားရေးလေးလာတုံ့တက်သူတွေကထောက်ပြကြပါတယ်။ NASA ကအနေဖြင့်ပြည်တွင်းရွှေစည်းနှုန်းနဲ့နိုင်ငံခြားငွေစည်းနှုန်းတွေမတည်မငြိမ်ဖြစ်အောင်လှုပ်ဆောင်တယ်လို့ဆိုကာရွှေလုံငန်းရှင်အချို့နဲ့နိုင်ငံခြားငွေလဲလှယ်သူတွေကိုဖမ်းဆီးအရေးယူမှုလှုပ်ဆောင်လျက်ရှိနေပါတယ်။အဲ့ဒီလိုအရေးယူမှုဟာယာယီအဖြစ်တည်ငြိမ်နိုင်တော့လဲရေရှည်မှာအဆင်မပြေနိုင်ကြောင်းစီးပွားရေးတည်ငြိမ်ဖို့နိုင်ငံရေးကောင်းဖို့လိုအပ်ကြောင်းပုဂံတင်ပေါ်မှုရှိပဲတွင်းကုန်များနေတယ်လို့ချွေးစိတ်ကလေးလာတုံတက်တူတူက CNN သတင်းဌာနကိုပြောပါတယ်နိုင်ငံရေးရှုထောင့်ကမကြည့်ပဲနဲ့တခြားစီးပွားရေးရှုထောင့်ကပဲပြောင်းကြည့်အခုလောလောဆယ်ကဒီဒိုနာဆက်ကမှာကဒေါ်လာဒိုအချက်ကများနေအဲ့ဒီဟာကိုမဖြစ်ပြီးနေတာတကယ်လို့ဒီဟာကိုဖြစ်ပြီးနေတယ်ဆိုတော့အဆင်ပြေကောင်းကြည့်ဟိုဒီဟာကဇလန်ဥတီကတာနိုင်ငံရေးရဲ့ဥတီကတာဒီနိုင်ငံရေးကြောင့်ဖြစ်လာတဲ့ဇလန်ဆိုတော့နိုင်ငံရေးကောင်းမှာပဲကိုရတာနိုင်ငံမကောင်းမင်းတော့သူတို့ဟိုရှင်းပြောသူနေလေလောကကံရဘလို့မလွယ်တော့မဟုတ်တခြားနည်းလည်းရှိတာဆိုရှိပါတယ်ဒါပေမဲ့ဘယ်လိုလဲနိုင်ငံရေးမကောင်းဖြစ်တဲ့အတွက်ဟိုဟိုလောဆယ်ကအစ်ဖို့ရှိကတင်ပေးရောင်းတယ်အဲ့လိုအစ်ကိုမရှိအင်ဗိုလ်မြန်နေအစ်ကိုမရှိတော့နေပါနဲ့တော့နိုင်ငံကြီးနှိမ့်ညွတ်နေမှုလေအကုန်ထွက်တယ်အဲ့တော့ကဒေါ်လာအစားတို့ဒေါ်လာအစားတို့နေရတယ်တိုးတူအောင်ကတကယ်တမ်းမလွယ်ပါဘူးတော်တူတက်ကြည့်ရတော့ broader trade တွေဟိုဒီနေဆက်ကုန်တွေကြီးမှလည်းအဆင်ပြေမှုရှိလာဆိုနေဆက်ကုန်တွေကြီးကလည်းအခုတော့နေဆက်ကုန်တွေကြီးတော့မရှိတော့ခမောင်းကြီးကျန်တယ်မူဆယ်ရှိမယ်တော့ပါတယ်အဲပြင်ကျွန်တော်ဘက်မှာရှိမယ်ဒါနဲ့အရင်နေမဆက်ကမရှိတော့ဘူးNASA ကဟာရွှေစည်းနှုန်းမတည်မငြိမ်ဖြစ်အောင်ဆောင်ရွက်လျက်ရှိတယ်လို့ဆိုကာဝင်းစိန်ရွှေဆိုင်အောင်တမာတိရွှေဆိုင်စွဲထက်ရွှေဆိုင်တို့မှတသိတွေအပါအဝင်လူ၁၀ဦးကို2024ခုနှစ်ဇွန်လနေ့ကဖမ်းဆီးဖို့ရန်ထုတ်ထားပါတယ်ထို့အတူရွှေစည်းနှုန်းမတည်မငြိမ်ဖြစ်အောင်ဆောင်ရွက်လျက်ရှိပြီးတရားမဝင်ရွှေအယောင်းဝယ်ပြုလုပ်နေတဲ့ပွဲစားတွေအပါအဝင်စုစုပေါင်းတရားခဏ22ဦးကိုဖောက်ထုတ်ဖမ်းဆီးစစ်ဆေးလျက်ရှိတယ်လို့ထုတ်ပြန်ခဲ့ပါတယ်စီးပွားရေးတည်ငြိမ်တဲ့အနေအထားမရှိပါကငွေတန်ဖို့ကျဆင်းတဲ့အပိုင်းတွေဖြစ်လာပြီးပြည်သူလူထုအပေါ်တည်ရမှုရှိလာမှာဖြစ်တယ်လို့ကရှင်နိုင်ငံရေးဓမ္မဥက္ကုံကောင်အောင်ခန်းက CNN သတင်းဌာနကိုပြောပါတယ်။ဒီအရရတော့စီးပွားရေးနဲ့ဆက်ဆံတဲ့အပိုင်းတွေဖြစ်ပါတယ်။အဲဒါတွေကစီးပွားရေးတွေကတော့ကတော့ဖြစ်တဲ့အခြေအနေဆိုတာဆိုဖြစ်လာတယ်ပေါ့ဗျာ။အဲဒါကြောင့်လည်းစီးပွားရေးတွေကတော့တော်တော်ကြီးကြီးရဲ့အချက်ဆိုရဟာမျိုးပြောလို့ပါတယ်။ကျလို့ပဲဖြစ်နေဖြစ်နေစီးပွားရေးကဒီနေဒီမှာဒီနေမရှိဘူးဆိုကြတာတွေကတော့ဆက်တူရတော့ဖြစ်လာတဲ့ပေါ့ပဲအဲဒီကတော့အဲဒီဝေတဖို့ကြတဲ့အပိုင်းတွေလည်းဖြစ်လာလိမ့်မယ်စီးပွားရေးကြတဲ့အပိုင်းတွေလည်းဖြစ်လာမယ်ဒါကတော့အောက်ခြေကျွန်တော်ပြည်သူလူထုတွေရတဲ့အဓိကဒီမှာတည်ရောက်မှုရတဲ့ပြည်သူလူထုတွေပုံမှန်ပဲမှုဖြစ်ပါလိမ့်မယ်တိုင်းပြည်ရဲ့စီးပွားရေးပြန်လည်ကောင်းမှုဖို့ကုန်ထုတ်လုပ်မှုကိုအများပြားလှုပ်ဆောင်တင်တယ်လို့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဟောင်းဦးစိန်ဝင်းက CNN သတင်းဌာနကိုပြောပါတယ်အဲ့ဒီတိုးတက်မှုဆိုရင်တိုးတက်နေမှုကအချိန်အကြာဆုံးကတော့ကျွန်တော်အမြင်ကတော့အချိန်အကြာဆုံးကတော့ဒီကံတဲ့ချက်တွေဇွန်လနဲ့တောင်ပြည်ကမှလည်းဆိုင်ရင်းပြီးကုန်ထုတ်လုပ်မှုတကယ်ကိုထက်ထက်ဝင်နေလက်တွေ့ကြကြအကောင့်တွေသုံးရင်းတစ်ဖက်ကဒီကဆန္ဒရေးခံတဲ့အချိန်အကြာပြည်သူလူထုကိုထိန်းကျောင်းပေးနေတယ်ထိန်းနေတယ်ဒီကကအမေမလေးပါလေစိုက်တာစိုက်နေရတယ်ဒီဈေးတူတူရရှင်ရမရပြီးတော့သူတေပူရပြရဆန်ဒိချ်ခေါ်ရတယ်ကျန်နေလို့ကြောကြပေးလိုက်ကြောကြပေးလိုက်တော့အမေမလေးပါလေဒီမင်းကျဝင်ကြည့်တယ်မရှိနေတဲ့ပုံတို့ဒီချက်ကြီးပုံတို့လို့ဒီကြေကြီးကြီးနဲ့ဆောင်ရွက်လို့မရဘူး။ဒါကတော့စသေးသေးနဲ့ဒီဒီကြေကြီးဟောပါတော့တိုက်ပြီးမငြိမ်းသေးဘူးဟာတောင်ဆိုမှာလက်ရှိမြန်မာနိုင်ငံအနှံ့ပြမှာမြန်မာတပ်မတော်နဲ့လက်နက်ကိုင်တပ်ဖွဲ့တွေအကြားတိုက်ပွဲတွေဖြစ်ပွားနေပြီးနေဆက်ကုံတွေကြီးဟာလည်းမကြာခဏပိတ်နေရတာကြောင့်စီးပွားရေးကျဆင်းမှုဂုံစင်းလုံးကြီးမြင့်မှုတို့နဲ့ပြည်သူလူထုဟာရင်ဆိုင်နေရပါတယ်ထိုင်းနိုင်ငံရှိမြန်မာရွှေပြောင်းလှုပ်တော်တွေရဲ့ပန်စာအုပ်တွေအလွဲ့တုံစာလှုပ်ခံနေရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါရခင်ဗျာထိုင်းမှာမြန်မာလှုပ်သားတွေရဲ့ဗန်စင်းနဲ့ဗန်စာအုပ်ထိန်းသိမ်းထားသူကိုစလေတွေကအလွဲ့သုံးစားပြုလုပ်တဲ့အတွက်ထိုင်းအာဏာပိုင်တွေရဲ့ဝရမ်းထုတ်တာကိုမြန်မာလုပ်သားတွေခံနေကြရတယ်လို့ဘန်ကောက်ရှိမြန်မာသံယောဂကထုတ်ပြန်ထားပါဗျ။
ကိုစလေတွေကလုံကစားလုပ်သူတွေငွေကြေးခဝါချလိုသူတွေထံအခကျင်းငွေရှူပြီးပေးအပ်ခဲ့ကြတဲ့အတွက်ဘန်စင်းတွေမှာငွေအဝင်အထွက်များတာစုဆောင်းငွေများပြတာစတဲ့ကိစ္စတွေကြောင့်ထိုင်းအာဏာပိုင်တွေကဘန်စင်းပိုင်ရှင်မြန်မာတွေကိုဖမ်းဝရန့်ထုတ်တာတွေပြုလုပ်နေတာဖြစ်တယ်လို့တန်ယုံရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။အဲ့ဒီကိစ္စတွေကိုထိုင်းတောင်ဘက်အချမ်းမှာမတွေ့ရသေးကြောင်းလုံသားတွေရဲ့ဘန်စာအုပ်နဲ့ ATM ကတ်တွေကိုအလုရှင်တစ်ထည်ကိုစလေတွေထံမှတင်ထားကြတဲ့အခါမှာနှစ်ဦးသဘောတူတင်ထားတာတွေရှိတယ်လို့သဘောမတူပေမဲ့လည်းတင်ထားခံရတာတွေလည်းရှိတယ်လို့ပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်း FAD မှာအလို့သမားတာဝန်ခံဦးမင်းကစီရင်တဲ့တင်ထားတာကိုပြောပါတယ်။ဒါမှမဟုတ်ကျွန်တော်တို့ဒီဘက်မှာတော့အဲ့လိုမျိုးတွေ့ရတာတော့အဲ့ဒီစက်ဆိုင်ကနေဖမ်းပြီးပြေးတဲ့ဟာမျိုးတော့ပါလို့ကျွန်တော်တို့တော့အဲ့လိုမျိုးမတွေ့သေးဘူး။ဒီတရားဒီဘန်းနဲ့ပတ်သက်တဲ့ဟာတော့ပါလို့ဆိုတာကိုယ်ပိုင်ကိုယ့်ရဲ့အာရှင်နယ်ဥစ္စာကိုယ်ပဲသိနေတာ။ဒါပေမဲ့သူတို့ကြီးမှဘလို့သိနေလဲမသိဘူးကွာ။သူတို့ကြီးမှဆိုတာဥမာ MOU သမားတွေကိုပြောတာပေါ့နော်။ MOU သမားတွေကအေဂျင်စီနဲ့သူတို့ဘလို့သဘောတူညီရတာလဲပေါ့နော်။အဲ့ဒါတော့ကျွန်တော်တို့မပြောတတ်ဘူး။အဲ့ဒီဂန်းကိုစာချုပ်တွေအရေးကြီးတယ်လို့ပြောစာချုပ်တွေကဘလို့ရေးထားလဲပေါ့။အဲ့တော့သူတို့တွေကအဲ့လိုဟိုဒီမှာသဘောတူညီရတာလို့အဲ့ကုမ္ပဏီကသိနေမယ်ပေါ့ဆိုလို့ရှိရင်အဲ့လိုမျိုးလောက်ထားရဆိုလို့ရှိရင်ဒါဖြစ်ကောင်းဖြစ်နေတယ်နော်။ဒါပေမဲ့အဲ့ဒါလည်းတကယ်တော့အတိတ်တော့မရှိဘူးကွာ။ရေလောက်သားတွေဆိုလို့ရှိရင်တို့ကသူ့ရဲ့ ADM နဲ့သူ့ရဲ့ဒီဖန်စာအုပ်တို့ဘာလို့ဆိုတာကသူတို့ညာဆောင်နဲ့သူတို့မမြင်ရဘူး။ဒါအဲ့ဒီလောက်ရှင်ကညာဆောင်ပြင်ထားဒါသဘောတူလို့ပြင်ထားရှိတယ်။ PG နိုင်ငံကလက်မှတ်ကိုင်းဆောင်ထားတဲ့ MOU မြန်မာလောက်သားတွေဟာထိုင်းကိုရောက်ရှိချိန်မှာ MOU ကုမ္ပဏီတွေကစီစဉ်ပေးတဲ့ဘဏ်တွေမှာဘန်စင်းဖွင့်လက်တာဘန်စာအုပ်ပြုလုပ်တာတို့ကိုဆောင်ရွက်ကြရပါတယ်။အဲ့ဒီလိုပြုလုပ်တဲ့အချိန်မှာဘန်လုပ်ငန်းစဉ်တွေနဲ့မရင်းနှီးတာကြောင့် MOU ကုမ္ပဏီမှကိုယ်စားလှယ်တချို့ရဲ့ပြောကြားချက်တွေအတိုင်းဆောင်ရွက်ရတာဘန်စင်းနဲ့ဘန်စာအုပ်တွေကိုကိုယ်စားလှယ်တချို့ကထိမ့်သိမ်းထားတာတို့ကိုကြုံတွေ့နေရတာဖြစ်ကြောင်းလည်းသိရပါဗျ။အဲ့ဒီကိုယ်စားလှယ်တွေရဲ့အလွဲသုံးစားလုပ်မှုတွေကြောင့်ဘန်စင်းစာအုပ်ပိုင်ရှင်မြန်မာလူသားတွေကိုစင့်ခေါ်ဝရမ်းထုတ်တာဖန်ဝရမ်းထုတ်တာအချုပ်ထောင်မှာချုပ်နှောင်ထားတာထွက်ပြေးတင်းရှောင်တာစတဲ့ဖြစ်စဉ်တွေကြုံတွေ့နေရကြောင်းလည်းတန်ယုံကထုတ်ပြန်ထားတာပါ။ထိုင်းနိုင်ငံကိုရောက်ရှိနေတဲ့မြန်မာရွှေ့ပြောင်းအလုပ်သမားတွေအနေနဲ့ထိုင်းဘန်ကောက်ဖွင့်တဲ့အခါနဲ့ဖုန်းစည်းကတ်တွေဝယ်ယူတဲ့အခါမှာတခြားသူအမိခံပြီးမဝယ်ယူကြဖို့အလုပ်သမားအခွင့်အရေးဖောင်ဒေးရှင်း LRF မှာဦးအောင်ကျော်ကစီရင်တဲ့တင်ဌာနကိုပြောပါတယ်။ဒီဖုန်းစည်းကတ်တွေကိုမှတ်ပုံတင်ရတဲ့အခါအမှန်တကယ်တိုင်းစင်ကိုယ်ပိုင်ရဲ့ကိုရေးရသူဖြစ်တဲ့ပြင်မှတ်ပုံတင်မှာစင်ကတ်တွေလိုရတယ်။ဒီဘန်ကောက်ဖွင့်တဲ့အခါမှာအဲ့စင်ကတ်ကိုယ်ပိုင်စင်ကတ်နဲ့ကိုယ်ရမှာဖြစ်တယ်။ဒါတော့ကျင်းတဲ့ဒီကနေဒီဆိုင်နေမှာကအပြင်ပြုလုပ်ကြည့်တာမကုန်တင်ကြည့်တာမြည်ပြီးနေမယ်ပေါင်းတော့မှမသိတဲ့ဟာနဲ့ဒီကအဲ့ဒါနဲ့မကုန်တင်ထားတဲ့ကတ်တင်ဆက်လိုက်တဲ့ခါမှာကိုယ်ကိုရရင်ချက်လက်မဟုတ်ကြည့်တာအဲ့ဒါကလည်းစစ်စစ်ပြီးမှတို့အရင်အရင်းနဲ့ပြောမှုလက်ရှိမှာမြမအပါဝင်ထိုင်းရောက်အထောက်ထားမဲ့ရွှေပြောင်းအလုပ်သမားတွေအတွက်အလုပ်လုပ်ခွင့်လက်မှတ်ပန်းရောင်ဘတ်အသစ်ပြုလုပ်ပေးဖို့အလုပ်သမားဝန်ကြီးဌာနကအတည်ပြုလိုက်ပြီးဖြစ်တယ်လို့ထိုင်းစိုးရကဇွန်လ6ရက်မှာကြေညာထားပါတယ်လူတွေပြည့်ရိုက်ပေးဖို့အတွက်အချက်၃ချက်ကိုအတည်ပြုလိုက်တာဖြစ်ပြီးတရားမဝင်ရောက်ရှိနေတဲ့မြန်မာ၊လာအို၊ကမ္ဘောဒီးယား၊ဗီယက်နမ်လေးနိုင်ငံမှာရွှေပြောင်းအလုပ်သမားတွေကိုအလုပ်လုပ်ခွင့်လက်မှတ်အသစ်ပြုလုပ်ပေးဖို့ဖြစ်ကြောင်းသူတို့တွေဟာထိုင်းနိုင်ငံကိုရောက်နှင်ပြီးသားဖြစ်ရမှာဖြစ်ပြီးအလုပ်ရှင်ထံမှာအလုပ်လုပ်နေရမှာဖြစ်ကြောင်းလည်းသိရပါဗျာ။အိန္ဒိယရဲ့ပဲလိုအချက်အရပြည်တွင်းမှာပဲစီပုံပုံမြင့်တက်လာနိုင်တဲ့ဆိုတဲ့သတင်းပြည့်စုံလည်းကြည့်ရပါခင်ဗျာ။ပြည်တွင်းမှာပဲဆင်းနှုံကလက်ရှိမှာဆင်းနှုံမြင့်တက်လျက်ရှိနေပေမဲ့လည်းယခုနှစ်အိန္ဒိယနိုင်ငံရဲ့ပဲလိုအပ်ချက်အရဆင်းနှုံထပ်မံမြင့်တက်လာနိုင်တယ်လို့ပဲကုံတွေတွေကပြောပါတယ်။အိန္ဒိယနိုင်ငံအတွင်းယခုနှစ်မှာပဲအထွက်နှုံလျော့ချနေတာနဲ့အိန္ဒိယပဲကုံတွေတွေကရွေးကောက်ပွဲအပြီးပဲစေးထပ်မံမြင့်တက်လာနိုင်တာကိုမျှော်မှန်းပြီးကြိုတင်တိုးလောင်းနေကြတယ်လို့သိရပါတယ်။အဲဒီနောက်လာမယ့်လေးလအတွင်းအိန္ဒိယနိုင်ငံရဲ့ပဲစေးကွက်ကမြန်မာနိုင်ငံရဲ့မှာပဲအပေါ်မှာမှူတည်နေတယ်လို့အိန္ဒိယပဲကုံတွေတွေကခန့်မှန်းထားတဲ့အတွက်ပြည်တွင်းမှာပဲဆင်းနှုံကထပ်မံမြင့်တက်လာနိုင်တယ်လို့အယောက်ယူရနေတာချင်းမြန်မာကတွေ့မှုမြင့်တင်ရေးအဖွဲ့တာဝန်ခံဦးနေဝင်းစိုးက CRI သတင်းဌာနကိုပြောပါတယ်မတ်ပဲရစီအတက်လာအောင်ပါပဲဒါဆိုလက်ရှိမှာသူတို့ကလက်ရှိကိုရုပ်ောက်ပွဲပြီးသူတို့ရုပ်ောက်ပြီးတော့ရုပ်ောက်ပွဲပြီးကာလမှာသူကမဲပဲစီတက်မဲသူတွေတချို့ကလည်းပဲနေပွဲဆောင်ထားကြဒီနှစ်ကမတ်ပဲကသူကထင်မှတ်ထားထင်ထားတာထက်ကိုသူကမတ်ပဲထွက်နှုံးကြတယ်ကြအိန္ဒိယကမတ်ပဲထွက်နှုံးကြတယ်မတ်ပဲထွက်နှုံးကြတဲ့ခါကျတော့ဒီဘက်ကတော့ဒီဘက်လိုဆက်ကလည်းအရင်ညာတယ်အဲအဲ့လိုဖြစ်နေအဲကြောင့်လို့ဒါဒီမှာကလည်းကျွန်တော်တို့ဒီကရက်ရှင်ကတောင်သူတွေကလည်းဈေးတက်လာအောင်လားဈေးတက်လာအောင်လားဆိုပြီးတော့ပဲကိုထိရောက်ကြရတယ်အဲ့လိုဆိုတော့များလည်းဈေးတက်နေတဲ့ဈေးတက်လာတဲ့ဆိုမှလည်းအိန္ဒိယကမပင်းလိုချက်ကအများများတယ်အများများတယ်တကယ်လို့တော့သူ့ယူရလည်းမပင်းကကိုရှိရတဲ့ယူရရှိတယ်ဖြစ်တယ်ဆိုတော့ဆိုရင်တော့နောက်ပိုင်းနောက်လေးတန်းလေးလာတော့တယ်သူတို့ကဆန်းဆန်းကြတာတော့ဒီသူ့ရဲ့ဒီမှာသူတို့ရှိမှရှိတယ်မပင်းဒီဘက်ကမြန်မာနိုင်ငံမှာရှိတယ်မြန်မာမပင်း
ကောင်းမမှုကြည့်မယ်မူတည်နေမယ်ပေါ့အဲ့လိုမျိုးအဲ့လိုဆိုခံနိုင်တာလေအခုမှဒီတရားဈေးလို့ဘလောက်ပဲဖြစ်ဖြစ်သူတို့ဝယ်ရမယ်နေတာရှိတယ်ဒါနဲ့၄လနားနဲ့၄လတော့တယ်ပေါ့အိန္ဒိယနိုင်ငံကမြန်မာအမတ်ပဲကိုနှစ်စဉ်တန်းချိန်5000အနည်းဆုံးဝယ်ယူမယ်လို့နှစ်နိုင်ငံသဘောတူစာချုပ် MOU ရေးထိုးထားပေမဲ့လည်းမြန်မာနိုင်ငံကနေထွက်ရှိတဲ့မြတ်မတ်ပဲတွေကိုဝယ်ယူလျက်ရှိပါတယ်။ယခုနှစ်မှာတောင်သူတွေအနေနဲ့စိုက်ပျိုးဆိုင်ချင်းမြင့်တာကြောင့်မတ်ပဲတွေကိုလျှော့ချစိုက်ပျိုးထားတဲ့အတွက်ပြည်တွင်းမတ်ပဲအထွက်နှုန်းကလျော့ကျလျက်ရှိနေကြောင်းယခင်နှစ်တွေမှာအိန္ဒိယနိုင်ငံကိုမတ်ပဲတန်းချိန်9000အထိတင်ပို့ထားနိုင်ပေမဲ့လည်းယခုနှစ်မှာတန်းချိန်5000ခန့်ပဲတင်ပို့နိုင်မယ်လို့သိရပါတယ်။လက်ရှိမှာပြည်တွင်းမတ်ပဲစင်းနှုန်းအနေနဲ့သတင်းကိုမြန်မာကျပ်ငွေ3000ရရှိနေပေမဲ့လေရခိုင်နှစ်ဈေးကွက်နဲ့နှိုင်းရှင်ရင်ဈေးနှုန်းထပ်မံမြင့်တက်ဖို့လွယ်နေသေးတယ်လို့ပဲကုံတဲကိုမောင်နိုင်ကစီရိုင်းသတင်းဌာနကိုပြောပါတယ်။တကယ်တော့လည်းတက်ရသေးတာက9000ဝန်းကျင်ကစားရှိတယ်။အဲ့ဒါကအဲ့ဒါကတက်ကြတယ်လို့ဆိုတာအဲ့ဒါကတကယ်တော့ဈေးကားဈေးတက်လာတယ်ဈေးတက်လာတယ်ထင်ရတာတကယ်ကျတော့ဈေးကပုံမှန်အားဖြင့်ပြောလို့ရတယ်ဈေးကမြင့်တက်ဖို့လိုနေတယ်။တကယ်ပြောလို့တော့အရင်အရင်တွေကတော့ဈေးတော့မသေးပါဘူးနော်ဟိုတတင်းကိုအဲ7000ဝန်းကျင်9000ဝန်းကျင်တော့ဖြစ်ချင်လာတယ်9000ဝန်းကျင်တော့ဖြစ်လာတယ်ဆိုတော့သူအစမူလအစဟောတော့ပြည်တယ်3000ဝန်းကျင်3000ကျွဲ4000အဲ့ဒါမှမကြတာလေအခုကသူစတဲ့တရားကြီးကိုစတယ်တဲ့အရာကြီးအစပါတယ်အေးဖန်9000နဲ့စ9000နဲ့စပါတယ်9000နဲ့စပါတယ်တော့ခုတိန်တောင်းချောမဖြစ်တာဒါဒီချက်လာလို့ပြောလို့မရဘူးဒီကိန်းတော့အဲ့တော့ညာလည်းတခုလို့ရှိရင်ဒါနဲ့ဒါနဲ့တော့ဒီသမားလောက်ကျတော့ပြန်ပါတယ်ဒီသမားတိတော့သူသိဉေကိုတော့ပြန်တက်လိုက်ဒီသမားလောက်ကတော့သိဉေကိုတက်တယ်ရှိတယ်လက်ရှိမှာအိန္ဒိယနိုင်ငံကိုမတ်ပဲတန်ချိန်3သိန်းခန့်တင်ပို့ထားပြီးပြည်တွင်းမှာမတ်ပဲလက်ကျန်နေနဲ့တန်ချိန်2သိန်းခန့်ကျန်ရှိနေကြောင်းတောင်သူတွေနဲ့ကုန်သည်တွေကလည်းမတ်ပဲစင်းနှုံထက်မှန်မြင့်တက်မှာကိုခမန်းနေကြတာကြောင့်ထိမ့်ပြီးတော့တင်ပို့လျက်ရှိပါတယ်မတ်ပဲကိုအယောက်ရီရိုက်နေတာကြီးခင်းတရခရိုင်နဲ့မူပင်ခရိုင်တွေမှာအများဆုံးစိုက်ပျိုးပြီးဘကိုးတိုက်နေတာကြီးမှာလည်းစိုက်ပျိုးကြကြောင်းအဓိကအဖြစ်အိန္ဒိယနိုင်ငံကိုအများဆုံးတင်ပို့ပြီးတရုတ်နိုင်ငံနဲ့တောင်ကိုရီးယားနိုင်ငံကိုလည်းအနည်းငယ်ပဲတင်ပို့မှုရှိပါတယ်ဆလဘီစီအနေနဲ့တရင်ဌာနရဲ့နိုင်ငံသတင်းတွေကိုတင်ဆက်ပေးပါမယ်။တော်ဝင်အတည်ပြုမှုဆွဲချက်ကိုပြန်လည်တုံ့တက်ဖို့ဝန်ကြီးချုပ်ဟောင်းတက်စင်ကအစိုးရရှိနေချုပ်ရုံးကိုအသနာခံစာတင်ခဲ့တဲ့ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်ခင်ဗျာ။ထိုင်းဝန်ကြီးချုပ်ဟောင်းတက်စင်ရှင်နာဝဲဟာတော်ဝင်အတည်ပြုမှုဆွဲချက်နဲ့ဆွဆွဲပစ်တင်ခံရမှုကိုရှောင်လွှဲဖို့ကြိုးပမ်းမှုတစ်ခုအဖြစ်တက်စင်ရဲ့ရွှေနေတွေကအဲ့ဒီဆွဆွဲချက်ကိုပြန်လည်တုံ့တက်ပေးဖို့ပြီးခဲ့တဲ့သတင်းဘက်ကအစိုးရရှိနေချုပ်ကိုအတနာခံစာတင်ခဲ့တယ်လို့ Thai PBS World မှာဖော်ပြခဲ့ပါတယ်။တက်ဆင်ရဇွန်လ18ရက်မှာပြစ်မှုဆိုင်ရာတရားရုံးမှာကြားနာစစ်ဆေးခံရမှာဖြစ်ပါတယ်။သူဟာအရင်ကကြားနာစစ်ဆေးမှုခံယူဖို့တတ်မှတ်ထားတဲ့ရက်ဖြစ်တဲ့မေလ29ရက်ကတရားခွင်ကိုလာရောက်နိုင်ခဲ့ခြင်းမရှိဘဲအဲ့ဒီချိန်က COVID-19 ကူးစက်ခံရတာဖြစ်ကြောင်းတက်ဆင်ကထွက်ဆိုခဲ့ပါတယ်။တက်ဆင်ဟာ2015ခုနှစ်ကတောင်ကိုရီးယားမီဒီယာတစ်ခုနဲ့ပြုလုပ်ခဲ့တဲ့အင်တာဗျူးမှာထိုင်းပြည်စနစ်ကိုဝေဖန်စော်ကားတယ်လို့ယူဆရတဲ့မှတ်ချက်စကားတွေပြောကြမှုကွန်ပျူတာရာဇဝတ်အုပ်ဥပဒေကိုချိုးဖောက်မှုတို့နဲ့တရားစွဲဆိုဖို့အစိုးရရှိနေချုပ် Mnet ခတ်ချရနက်ကဆုံးဖြတ်ခဲ့တာပါတက်စင်ရဲ့ရှေ့နေတွေကတင်သွင်းတဲ့အတနာခံစားမှာတော့အဲ့ဒီမှုကိုစုံစမ်းစစ်ဆေးတဲ့အစိုးရရှိနေချုပ်ဟောင်းကရာကူဝင်းနဲ့ချိုင်ဘက်ဦးဆောင်ခဲ့တဲ့စုံစမ်းစစ်ဆေးရေးကော်မတီဟာလွတ်လပ်မှုမရှိကြောင်းနဲ့သူ့ကိုတရားစွဲဆိုဖို့အရင်စစ်အစိုးရရဲ့ချင်းချောက်အကြက်ကင်မှုကိုခံခဲ့ရကြောင်းတက်စင်ကထွက်ဆိုထားပါတယ်ဇွန်လ၈ရက်ကလည်းတက်စင်ကသူဟာတော်ဝင်အတရေဖြတ်မှုဥပဒေနဲ့ပတ်သက်ပြီးလွတ်လပ်မှုမရှိတဲ့စုံစမ်းစစ်ဆေးရေးအရာရှိတွေရဲ့တရားမျှတမှုမရှိတဲ့တရားစွဲဆိုမှုကိုခံခဲ့ရကြောင်းမီဒီယာတွေကိုပြောကြခဲ့ပါတယ်။အဲဒီဆွဲချက်ဟာအစိတ်ပင်မအစိတ်တီးတလုံးဖြစ်တယ်လို့တက်စင်ကခိုင်းနှိုင်းပြောဆိုခဲ့တာပါ။ဇွန်လ17ရက်ကအစိုးရရှိနေချုပ်ဟောင်းဒရာဂူကတော့တက်စင်ရဲ့ပြောကြချက်ကိုညှင်းဆိုခဲ့ပါတယ်။ယောက်ျားတယောက်ရဲ့ဂုဏ်သိက္ခာနဲ့အညီအတီးပြုရမယ်ဆိုရင်အစိုးရရှိနေချုပ်ဖြစ်ကျွန်တော်တာဝန်ထမ်းဆောင်ခဲ့ခြင်းကပြစ်မှုဆိုင်ရာလုံထုံးလုံနေဥပဒေရဲ့ပိုက်ခွဲ20နဲ့အညီစုံစမ်းစစ်ဆေးမှုကိုလှုပ်ဆောင်ခဲ့တာပါ။ဘယ်သူကမှကျွန်တော်ကိုချင်းချောက်အကြက်ကင်တာမျိုးမရှိခဲ့ပါဘူးလို့ဒရာဂူက Facebook မှာရေးသားခဲ့ပါဗျ။မော်ဒီရဲ့ရွေးကောက်ပွဲအနိုင်ရမှုကိုအနောက်မီဒီယာတွေကအကြေတဝင်းဖော်ပြခြင်းမရှိဘဲမိမ့်မိန်စေဖို့လှုပ်ဆောင်ခဲ့တဲ့ဆိုတဲ့သတင်းကိုလည်းကြည့်ရမှာခင်ဗျာ။အိန္ဒိယနိုင်ငံမှာပြီးခဲ့တဲ့သတင်းတစ်ပတ်ကပြီးဆုံးသွားခဲ့တယ်။လွှတ်တော်ရွေးကောက်ပွဲမှာလက်ရှိဝန်ကြီးချုပ်မော်ဒီကအနိုင်ရရှိခဲ့ပေမဲ့အနောက်နိုင်ငံများမှမီဒီယာများကမော်ဒီရဲ့အောင်ပွဲကိုအကြေတဝင့်ဖော်ပြခဲ့ခြင်းမရှိဘဲမိမ့်မိန်စေရန်လှုံ့ဆော်ခဲ့တယ်လို့ Facebook သတင်း website မှာဖော်ပြခဲ့ပါတယ်။အိန္ဒိယကကမ္ဘာအကြီးဆုံးဒီမိုကရေစီနိုင်ငံဖြစ်တာကြောင့်အိန္ဒိယအထွေထွေရွေးကောက်ပွဲကိုကမ္ဘာတဝန်းလုံးကစောင့်ကြည့်ခဲ့ကြပြီးနိုင်ငံတကာသတင်းမီဒီယာများမှလည်းကောင်းကြီးပိုင်းသတင်းများအဖြစ်ဖော်ပြခဲ့ကြပါတယ်။ဒါပေမဲ့အဲ့ဒီရွေးကောက်ပွဲမှာမော်ဒီကအနိုင်ရရှိခဲ့ချိန်မှာအနောက်နိုင်ငံများမှမီဒီယာများကသူတို့ရဲ့သတင်းများကိုဗတ်လိုက်ဖော်ပြတဲ့ပုံစံနဲ့ထုတ်ပြန်ခဲ့ကြတယ်လို့လေ့လာသူတဦးကပြောပါတယ်။အဲ့ဒီလိုဗလိုက်ဖော်ပြတဲ့သတင်းများကပုံစံမျိုးမျိုးဖြစ်ပြီး
မော်ဒီရဲ့နိုင်ငံရေးအယူအဆများမှာအစားအိန္ဒိယဒီမိုကရေစီရဲ့ရှုပ်ထွေးပွင့်လင်းမှုကိုကြော်လွန်နေကျယ်ပြန့်တဲ့ဇာလမ်းများနဲ့မော်ဒီရဲ့လူကြိုက်များမှုများကြာစင်းကြောင်းပုံဖော်ထားတယ်။လူမှုနိုင်ငံရေးအကြောင်းအရာများအစုံပုံစံမျိုးမျိုးနဲ့ဖော်ပြခဲ့ကြတယ်လို့ပြောပါတယ်။မော်ဒီရဲ့ဂရုတစိုက်ပြုမှုနေထိုင်ခဲ့တယ်။ရင်ကျေးပြုငါမှုပုံစံဟာအခုထပ်ပိုပြီးအောင်မြင်တော့မှမဟုတ်ပါဘူးလို့ရွေးကောက်ပွဲမှာမော်ဒီအနိုင်ရခဲ့ပြီနော်။ The New York Times သတင်းစာကမှတ်ချက်ပြုခဲ့ပါတယ်။အဲ့ဒီသတင်းစာရဲ့မျက်နှာဖုံးပါတယ်။မော်ဒီရဲ့ရွေးကောက်ပွဲအနိုင်ရရှိမှုကိုတတိယသက်တမ်းကာလအကူအပြောင်းမှာဝင်ကြီးချုပ်အတွက်အလေးအနက်ဆင်ခြင်ရမယ်မေယာလတ်ဆိုတဲ့စာသားနဲ့ဖော်ပြခဲ့ပါတယ်။အဲ့ဒီဖော်ပြချက်ကအခုနှစ်ရွေးကောက်ပွဲမှာမော်ဒီရဲ့ BJP ပါတီက2019ခုနှစ်ရွေးကောက်ပွဲကလိုမျိုးလွတ်တော်မှာနေရာအများစုအနိုင်မရခဲ့ပဲ။မဟာမိတ်ပါတီများကိုမှီကိုခဲ့ရတဲ့အခြေအနေကိုရည်ညွှန်းဖော်ပြခဲ့ပုံပေါ်ပါတယ်။ Washington Post တတင်းစာမှာလည်းအိန္ဒိယအထွေထွေရွေးကောက်ပွဲရလဒ်ကဝင်ကြီးချုပ်မော်ဒီကောင်းဆောင်မှုအပိုင်းရင်မထင်မှတ်ထားတဲ့ငင်းပယ်ခံရမှုလို့ဖော်ပြခဲ့ပြီ။အာအသင်ပွဲမဲရလက်ယော်လဲမှုလို့လည်းဖော်ပြခဲ့ပါတယ်။အဲ့ဒါအပြင်ပြည်တယ်ရဲ့ The Telegram, The Guardian, Financial Times နဲ့ The Economist တို့အပါအဝင်အခြားနာမည်ကြီးနိုင်ငံတကာသတင်းမီဒီယာများကလည်းမော်ဒီရဲ့ရွေးကောက်ပွဲအနိုင်ရရှိမှုကိုအပြူသဘောဆောင်တဲ့ရှုထောင့်ထံဝေဖန်တဲ့ရှုထောင့်များမှဖော်ပြခဲ့ကြတယ်လို့လေးလာသူများကပြောကြားခဲ့ပါတယ်။ဟောင်ကောင်အငားရေမောင်းတဦးကတရုတ်ခီးတွားတဦးကိုပုံမှန်ကားခတဲ့တုံးစာနိဘပို့တောင်းခဲ့တယ်လို့အဲ့ဒီတရုတ်ခီးတွားကဆွဆွဲပြောဆိုလိုက်တဲ့သတင်းပြည်စုံကိုတင်ဆက်ပေးပါခင်ဗျာတရုတ်နိုင်ငံရှန်ကျန်းမြို့မှာခီးတွားတဦးကဟောင်ကောင်အငားရေမောင်းတဦးကိုပုံမှန်ကားခတဲ့တုံးစာနိဘဖြစ်တဲ့ဟောင်ကောင်ဒေါ်လာ600ပတ်2800တောင်းယူခဲ့ကြောင်းဇော်ရကတက်ခဲ့တယ်လို့ဘန်ကောက်ပို့စ်မှာဖော်ပြခဲ့ပါတယ်သူဟာနဂါးလီလိုပြိုင်ပွဲပွဲတော်အတွက်ဟောင်ကောင်ကိုရောက်ရှိတဲ့ပထမဦးဆုံးနေ့မှာအငားရေမောင်းကားကပုံမှန်တောင်းယူခံခဲ့ရတာဖြစ်တယ်လို့ဆိုပါတယ်ဟောင်ကောင်အစိုးရကအငားရင်မောင်းနေရဲ့ဆိုးရတဲ့အပြုမူတွေကိုအရေးယူဖို့အစီအစဉ်ကိုကြကြပြည့်ပြန့်လှုပ်ဆောင်နေချိန်မှာအဲ့ဒီတရုတ်ခီးတွားကဇွန်လ9ရက်နေ့မှာဇော်ရကတက်ခဲ့တာဖြစ်ပါတယ်။သူဟာတရုတ်လူမှုမီဒီယာဖြစ်တဲ့ရှောင်းဟန်းရှူမှာ 2MM မြို့မှာရှိတဲ့ရှန်ဇန်ပေးလူဝင်မှုထိန်းချုပ်ရေးနေရာမှာဟောင်ကောင်နိုင်ငံတကာလေဆိပ်ကိုတွားရောက်ချိန်မှာကားကဟောင်ကောင်ဒေါ်လာ600ပေးဆောင်ခဲ့ရမှုအပေါ်မကျေနပ်ကြောင်းရေးသားဖော်ပြခဲ့တာဖြစ်ပါတယ်။အငားရင်မောင်းတွေကိုခေါ်ယူနိုင်တဲ့လူမှုမီဒီယာပလက်ဖောင်းတွေဖြစ်တဲ့ Uber HK Taxi နဲ့ Flying Taxi Application တွေမှာတော့ရှာဖွေမှုတွေအရ28ကီလိုမီတာရှိတဲ့အဲ့ဒီခီးစဉ်အကွာအဝေးကိုကားကဟောင်ကောင်ဒေါ်လာ228မှာ298ဒေါ်လာသာကြာတင်ကြောင်းဖော်ပြထားပါတယ်။ဟောင်ကောင်ရဲ့ဝန်ဆောင်မှုကဏ္ဍကစင်ကာပူတက်ဆွေးနွေးတာမကပဲတရုတ်ပြည်မှာကြီးရဲ့ဒုတိယအဆင့်နဲ့တတိယအဆင့်မျိုးတွေရဲ့နောက်မှာနောက်ကျကျန်နေခဲ့ပါတယ်လို့အဲ့ဒီတရုတ်ခီးတွားကလူမှုမီဒီယာမှာရေးသားခဲ့ပါတယ်။အဲ့ဒီတရုတ်ခီးတွားကသူစီးနှင်းခဲ့တဲ့အငားရင်ရဲ့နံပါတ်ပြားနဲ့ငွေတောင်းယူရဲ့လက်ခံဖြတ်ပိုင်းကိုတပ်ပုံရိုက်ပြီးဟောင်ကောင်လေဆိပ်ရဲတပ်ဖွဲ့ကိုတိုင်ကြားထားတယ်လို့ပြောကြားခဲ့ပေမဲ့ဟောင်ကောင်လေဆိပ်ရဲတပ်ဖွဲ့ကမှတ်ချက်ပေးခြင်းမရှိသေးတာပါ။ CNN သတင်းဌာနရဲ့နောက်ဆုံးသတင်းတပုတ်အနေနဲ့အာဆာသတင်းကိုတင်ဆက်ပေးပါမယ်။နီးပြအရစ်တန်ဟတ်ကိုဆက်လက်ထားရှိဖို့ United တင်ဆုံးဖြတ်လိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါခင်ဗျာ။United အသင်းဘောအဖွဲ့ဝင်တွေဟာပြီးခဲ့တဲ့ရာသီကိုတုံ့တက်မှုတွေပြုလုပ်အပြီးမှာနီးပြအဲရစ်တန်ဟတ်ကိုအသင်းမှဆက်ပြီးထားရှိဖို့ဆုံးဖြတ်ခဲ့ကြပါတယ်။အဲရစ်တန်ဟတ်ဟာပြီးခဲ့တဲ့ရာသီပရီးမီးယားလိပြိုင်ပွဲမှာ United အသင်းရဲ့ရလဒ်ဆိုးတွေကြောင့်သူ့ရဲ့အနာဂတ်ဟာမရေရာမှုတွေဖြစ်ခဲ့တာပါ။ဒါပေမဲ့ Dutch လူမျိုးနီးပြဟာ United အသင်းကို FA Player ရရှိအောင်ကင်သွယ်ပေးနိုင်ခဲ့တာဖြစ်ပါတယ်။အဲဒါကြောင့် United အသင်းဟာပြီးခဲ့တဲ့ရာသီကိုပြန်လည်တုံ့တက်ခဲ့ပြီးနောက်နီးပြအဲရစ်တန်ဟတ်ကိုဆက်ပြီးထားရှိဖို့ဆုံးဖြတ်ခဲ့တာပါ။ဒါအပြင် United အသင်းဟာ2025ခုနှစ်မှာစာချုပ်ကုံဆုံးမဲ့နီးပြအဲရစ်တန်ဟတ်ကိုစာချုပ်သက်တမ်းတိုးဖို့ပါစီစဉ်နေတာဖြစ်ပါတယ်။2022ခုနှစ်က United အသင်းထံရောက်ရှိလာခဲ့တဲ့အဲရစ်တန်ဟတ်ဟာပထမရာသီမှာအသင်းကို Premier League ပြိုင်ပွဲမှာအဆင့်3နဲ့ကာရာဘောင်းဖလားရယူပေးနိုင်ခဲ့တာပါ။ပြီးခဲ့တဲ့ရာသီမှာတော့အသင်းဟာလီးပြိုင်ပွဲနဲ့ဥရောပပြိုင်ပွဲမှာရလဒ်တွေဆိုးခဲ့ပေမဲ့ FA ဖလားရယူနိုင်ခဲ့တာကအဲရစ်တန်ဟတ်ရဲ့ဒုတိယရာသီကိုကဲတင်မှုဖြစ်ခဲ့ပါတယ်။United အသင်းဟာအဲရစ်တန်ဟတ်ရဲ့နေရာမှာအစားထိုးဖို့တူချဲ၊ပိုချက်တီနို၊ဒီဇာဘီ၊တော်မတ်ဖရန်၊မက်ကန်နာ၊ဂရီဟန်ပေါ်တာတို့အပြင်အင်္ဂလန်အသင်းနှိပြဆောက်ကိတ်တို့နဲ့သတင်းတွေထွက်ခဲ့တာပါ။အဲရစ်တန်ဟတ်ဟာမန်စီးတီးအသင်းကိုအနိုင်ရခဲ့တဲ့ FA ဖလားပိုလူပွဲအပြီးမှာသူ့ကို United အသင်းပိုင်ရှင်တွေကအလိုမရှိတော့ဘူးဆိုရင်စူဖလားတွေရယူဖို့အခြားအသင်းတွေစီတွားရောက်မယ်လို့ပြောထားတာဖြစ်ပါတယ်။ Dutch လူမျိုးနှိပြဟာလက်ရှိအချိန်မှာတော့ Ibiza မှာအနားယူအပန်းဖြေနေပါတယ်။အဲရစ်တန်ဟတ်ဟာ United အသင်းဒီပြအဖြစ်ဆက်ရှိမယ်လို့အတည်ပြုချက်ရပြီးမှရာသီကြိုလေ့ကျင့်မှုတွေစတင်မဲ့ဇူလိုင်မှာကာရင်တန်ထံပြန်လည်ရောက်ရှိလာတော့မှာပါ United အသင်းဟာဇူလိုင်15ရက်မှာရာသီကြိုခြေစမ်းပွဲအဖြစ်ရိုစင်ဘော့အသင်းနဲ့ရှင်ပြိုင်ဖို့စီစဉ်ထားတာဖြစ်ပါတယ်
စီအန်အန်သတင်းဌာနရဲ့2024ခုနှစ်ဇွန်လ10ရက်နေ့အတွက်နောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ကြည့်အားပေးတူတူအားလုံးရှင်လန်းရှမ်းကြီးကြပါစို့ခင်ဗျာ။